မင်္ဂလာပါဓမ္မမိတ်ဆွေပေါင်းတို့ဒီနေ့အသက်ပေးတဲ့နှုတ်ဘတ်တော်မှာခရစ်တော်ဖျားရှင်ကဣဇရာယေလူမျိုးတွေဓမ္မဟောင်းကာလမှာဖျားသခင်ကမန္နာမုတ်ကိုကြွေးမွေးခြင်းအဖြစ်ပြနဲ့ဆက်ဆက်ပြီးတော့မှာမိမိကိုယ်ကိုမုန်းအဖြစ်သတ်မှတ်လျက်သာရတက်ရှင်မုန်းဆိုပြီးတော့မှာဟောပြပါတယ်ဒီနေရာမှာမုန်းကိုလူသားတို့အသက်ရှင်ဖို့အတွက်စားသုံးရတဲ့နေ့စဉ်စားစရာအဖြစ် မရှိရပါမယ်ကျွန်တော်တို့မြန်မာလူမျိုးတွေအတွက်ဆိုရင်တော့နေ့စဉ်စားတာသမင်းပါပဲယနေ့ခေတ်လူတွေဟာမိမိခန္ဓာကိုယ်ရဲ့လိုအပ်ချက်တွေကိုအတတ်နိုင်ဆုံးအမျိုးမျိုးဂရုစိုက်ဖြည့်ဆည်းကြပါတယ်ဘွားတဲ့သူကဝိတ်လျှော့ဖို့အတွက်ကြိုးစားတယ်မဲတဲ့သူကဖြူကျင်တယ်အရက်ပူတဲ့သူကရှေ့ဖို့ကြိုးစားတယ်သဘင်ဖြောင့်သူကကောက်ချင်တယ်ကောက်တဲ့သူကလည်းဖြောင့်ဖို့အတွက်ကြိုးစားပါတယ် ခန္ဓာကိုယ်လှပရေးအတွက်ကြိုးပမ်းကြပါတယ်ဒီလိုဖော်ပြပါရုပ်ပိုင်းဆိုင်ရာဖြည့်ဆည်းမှုအချို့အတွက်သူတို့လုပ်ကြတယ်သေချာတွေးကြည့်လိုက်ရင်သေကာမပုတ်တတ်တဲ့ခန္ဓာကိုယ်ကိုဂရုစိုက်သလိုမသေးခင်ပုတ်တတ်တဲ့စိတ်ထားကိုလည်းပဲပြင်ဆင်ဖို့လိုပါတယ်ဒီထက်ရေးကြည့်တဲ့အရာတွေကိုပြင်ဆင်နိုင်ဖို့စိတ်ပိုင်းဆိုင်ရာဝိညာဉ်ရေးဆိုင်ရာကဏ္ဍတွေကိုကျွန်တို့တို့ပို့ပြီးတ
ဖျားရှင်ကိုချစ်ကြရမယ်နေ့ဆက်တဲ့သူတွေကိုမေတ္တာပြရမယ်လို့တဖွာဖွာဆုံးမပါတယ်အစွန်ဆုံးသောအချင်းရာတို့ဟာယုံကြည်ခြင်းမျက်စိနဲ့သာတွေ့ကြုံခံစားနိုင်မှာဖြစ်ပါတယ်ကျွန်တော်တို့တမန်ကျမ်းစာမှာချစ်ခြင်းမေတ္တာထားဖို့ကျွန်တော်တို့ကိုဒဇိုင်းမမတ်သွန်သင်ပါတယ်ဖျားရှင်ကိုချစ်ကြရမယ်နေ့ဆက်တဲ့သူတွေကိုမေတ္တာပြရမယ်လို့တဖွာဖွာဆုံးမပါတယ်ဒါတဲ့ပို့ပြီးလေးနဲ
အသေးအဖြက်စတာတွေကိုပြုလုပ်ခြင်းတွေကိုဖယ်ရှားပြီးတူးနဲ့တူးတနာကျင်တာညာတာပါဖရာသခင်ဟာခရစ်တော်၌သင်တို့ကိုခွင့်လွှတ်တယ်လို့သင်တို့လည်းပဲတူးနဲ့တူးခွင့်လွှတ်ကြပါဒီလိုပဲခရစ်တော်နေတူသင်တို့ဟာချစ်ခြင်းမေတ္တာလမ်းစဉ်မှာရှောက်ကြလို့တိုက်တွန်းနှိုးဆော်ပါတယ်ဒီလိုရှောက်နိုင်ဖို့အတွက်ခရစ်တော်စီမှာအာယူကြရပါမယ် အသက်မုံကိုစားပြီးအသက်ရှင်သန်ခြင်းကိုတွားရပါမယ်။ယနေ့ကျွန်တို့တို့ဟာမှန်ကန်သောအဟာရရရှိပြီးတော့မှကိုရောရှင်နဲ့ပေါင်းဆက်ရှင်သန်ခြင်းဂရိထားတော်မူရာထာဝရအသက်ကိုပေးသနာတော်မူပါဖရာ။အာမင်။